မြန်မာနိုင်ငံမှာဓာတ်ဆီဒီဇယ်တွေပြတ်တောက်သွားတယ်ခရိုနီတွေစီမှာဒေါ်လာမရှိတော့ခရိုနီတွေစီမှာရှိတဲ့လုပ်ငန်းတွေလုပ်ငန်းရှင်တွေစီမှာရှိတဲ့ဒေါ်လာတွေအကုန်လုံးကိုမဲအောင်လိုက်လို့ကအကုန်လုံးချိန်ချောက်ပြီးတော့ဘုံဘုံတို့ပတ်သိမ့်မလိုက်တယ်အဲ့ဒီအတွက်ကြောင့်ခရိုနီတွေစီမှာဒေါ်လာမရှိတော့ဒေါ်လာမရှိတော့တဲ့အတွက်ကြောင့်ဆက်သုံးစီတွေမဝယ်နိုင်တော့ဘူးစားအုံးစီတွေမဝယ်နိုင်တော့ဘူးဒါပေမဲ့မဲအွန်လိုင်းရဲ့ချိန်ချောက်မှုကြောင့်ပဲခရိုနီတွေဟာစီတွေပြန်ပြီးဝယ်ယူခဲ့တယ်အခုဒါမန္တလေးဆက်သုံးစီဆိုင်တွေမှာစီတွေပြက်လက်သွားပြီးဘုန်းတို့ဒီတစ်ခါပြက်သွားရင်တော့လုံးဝသေးကြတယ်တိတိလင်္ကာနိုင်ငံလို့ဒုက္ခရောက်တော့မှာပဲ။ဘာဖြစ်လို့လဲဆိုတော့ပထမတစ်ခါပြတ်သွားတာကဒီလုပ်ငန်းရှင်တွေကိုမဲအောင်လိုင်းကဖိအားတွေအများကြီးပေးထားတယ်။ပေးထားတဲ့အတွက်ကြောင့်သူတို့ဖွက်ထားတဲ့ဒီဒေါ်လာတွေနဲ့စီတွေကိုဝယ်ပြီးတော့ပြည်သူလူထုကိုသူတို့အဆင်ပြေအောင်လုပ်ပေးတယ်။ဒါပေမဲ့ဖော်မအဲ့ဒီတုန်းကပြောခဲ့တယ်ဒါဘလောက်ခံပါလဲတစ်လခံခြင်းလဲခံမယ်နှစ်လခံခြင်းလဲခံမယ်အတိုင်းတာတစ်ခုပဲအခုအဲ့ဒီအတိုင်းတာကအခုလက္ခဏာပြနေပြီဒါမန္တလေးမှာစီတွေပြတ်တောက်လာပြီဆိုတော့ဒါမကြခင်တနင်္ဂနွေလုံးအတိုင်းတာနေနဲ့စီတွေပြတ်တောက်တော့မယ်အဲ့လိုစီတွေပြတ်တောက်ရင်ပြည်သူလူထုလည်းသွားရေးလာရေးဒုက္ခရောက်တယ်လို့မဲအောင်နိုင်လည်းပဲဖော်မတို့ကျင်းသေးပေါ့သူဒုက္ခရောက်မှာပဲမရောက်နိုင်လေကျင်းဒီပေါ့ဒုက္ခရောက်မှာပဲနောက်တစ်ခုကဘုံဘုံတို့စားအုံးစီတွေစားအုံးစီတွေကိုအဓိကအာဆီယံနိုင်ငံတွေကိုတင်သွင်းနေတဲ့အင်ဒိုနီးရှားတို့မလေးရှားတို့အခုအင်ဒိုနီးရှားကတရားဝင်သူကြေညာထားတယ်ပြီးခဲ့တဲ့တစ်လကျော်လောက်ကစားဖို့စားအုံးစီ export တင်ဖို့ရောင်းချခြင်းသူရန်နာလိုက်တယ်နော်အခုမြန်မာနိုင်ငံထဲမှာစားအုံးစီလုပ်ငန်းရှင်တွေကသူတို့လက်ထဲမှာရှိတဲ့အရန်စီတွေနဲ့ဖမုံတို့လဲပတ်နေရတယ်။ဖမုံလုံခဲ့တဲ့တလခွဲလောက်တုန်းကပြောခဲ့ပါတယ်။စီဆိုတာပုံသွိုးတက်တဲ့အရာမဟုတ်ဘူး။တချို့ပတ်ဆက်အနှဲငယ်ရှိတဲ့သူတွေကဒီစားအုံးစီတွေအတွက်စီတွေပြက်လက်မသွားအောင်ကိုယ့်အိမ်မှာအဆင်ပြေသလောက်တို့လောင်ထားကြဟိုမှာခဲ့တယ်အခုရန်ကုန်မြို့မှာစားအုံးစီအယောင်းထိုင်နေကိုယ်တိုင်ကိုကစားအုံးစီလက်ကျန်ဘလောက်မှမရှိတော့ဘူးဒါသူတို့ပြည်သူကိုတတိပေးလိုက်ပြီနော်စားအုံးစီလက်ကျန်မရှိတော့ဘူးနောက်ဆိုရင်ဘုံဘုံတို့ဟင်းချက်စားရင်တော့ဟင်းချက်စားရင်တော့စီပါဖို့မလွယ်တော့ဘူးစီပါဖို့မလွယ်တော့ဒါကြောင့်ဘုံတို့ပြည်သူတွေတတိထားပါကိုစီတွေကိုရှော့စားကြပါစီရှော့စားတဲ့အတွက်ကြောင့်ကြမ်းမာရင်လည်းကောင်းတယ်ဝင်ငွေလည်းဘုံတို့ထွက်ငွေလည်းရော့တယ်ပေါ့ပြီးတော့စားအုံးစီတွေကိုကိုတက်နိုင်သလောက်နှစ်ပိတ်သာသုံးပိတ်သာလှောင်ထားပါဘုံတို့စားအုံးစီပြက်တဲ့ပြက်တာတွေမကြခင်ပေါ်လို့အခုဒါကုံတွေကသတိပေးနေပြီပေါ့နော်နောက်တစ်ခုကဘုံဘုံတို့ဒီကနေ့နေပြီးတော့မှဇော်မဲလုံးသတင်းစာရှင်းလင်းပွဲလုပ်သွားတယ်။ဒါအေအေနဲ့ဘာလာတို့စစ်အုပ်စုနဲ့စကားစစ်ချင်းထိုးတဲ့ပွဲပေါ့စကားစီးချင်းထိုးတဲ့ပွဲမကြခင်ရခိုင်ပြည်နိုင်ရခိုင်ပြည်နယ်မှာဘုံဘုံတို့စစ်ပစ်လာနိုင်မှုအလားအလာတွေအများကြီးရှိတယ်ဒါပေမဲ့ရခိုင်ပြည်သူတွေအတွက်ကတော့တိတ်ထူးဆန်းမယ်မထင်ဘူး။ဘာကြောင့်လဲဆိုရင်ဒီအာဏာမသိခင်ရှစ်နှစ်တည်းမှာရခိုင်ပြည်နယ်ကိုအင်တာနက်တွေဖြတ်တော့ရခိုင်ပြည်နယ်တွေကိုပြည်သူတွေကိုဖမ်းဆီးတပ်ဖြတ်ဒီလိုလုံရမျိုးတွေကိုရခိုင်ပြည်သူတွေခံခဲ့ရတာဖြစ်တဲ့အတွက်ကြောင့်သူတို့မှာကျိန်းသေးပေါ့အတွေ့အကြုံရှိပြီးသားဖြစ်ပါလိမ့်မယ်။ပြဿနာအစကเอซิอูซีจ๊อกโกไดตุ้ยตွตตาสาမျက်နှာမှာ
Yakai bina ye sedai mu tena ugo, me tena ugo me yoyo malone. Me a chai kaya meso vidro da. E se uzi yoga tena ugo sing hogere. Arima so menoga babia yoga de lesway. Nyanya ye swinwe buaja ye. Jangan bima bini deh, pada nari ku, mayang lain ku time mewah, lidan pio tua deh no. Oh ye no ka, jangan bika lah, ayo senkoin tu lo, oh lo tua time bida be, aku ayo mau, bojo thomian lain ku, zaman lo ka bima pio deh. Mila nasi ayani macam mana, nyanya ye swinwe buaja ye, ee ni ne. Yakai bima pin ni deh, pedi baka biasa hari ku. Bojo ji mayau lagi ku, time yau lu ya barai. Ayi lu ni pemandu, ega ayu ji ni dua songgai deh, bo. Ayu ji ni dua songgai deh. Tapi social public bima, dia awen dua songna. Tapi orang jaro anak tay mikirai ka. KIRO, KIORO, AERO SURA IUJI NE LONGWA SEMPI NE VIDA BE SOCHE PABLE BOMA PAMONU MAPHO BIA DA BE SHI TABE ME TITA BE DUE WA BE AERA IUJI NE DIA WEN SOCHE PABLE MA CHA BIA LAI DE CHE MA TARE MIRIYA DEGA MERE AERO YANYO THA BIRO YAKHA MINE GO LATA HIMPALO LO MULE Jangan bego terus lada lagi, usai ni mama buat. Ego orang oga, tada go silo jenlo terus senghora ni, tada go terus go silo jenlo senghora. Ayah ayu jinai tu esolo, yang nyuta biro, jangan bego lada lagi, ega, kayu usai ni mama buat, terus go sah ni bidar, asende tadi sih lagi bob ya, tadi sih lagi bob. Jika ni zaman itu zaman lama babi oleh soe, di sini macam orang lama ni lah ha, jangan bido re, tiga macam jauh. Biasa ni aga, pemandu orang orang keli tiap ni tiap yang bido, jauh dek keli ga, aja macam jadi macam ni, main orang aga, pemandu yang macam lu main orang bama malu dah, eh main orang mesu macam lu bama malu dah. Padu ka yang mungkin ni lu, saya amang yang mungkin ni lu, mak ha lu, kami ubah mak meluk dah. Cao deh kelinga, ni orang ka yang pin, cao ni jadi miaji bir. Saya amang yang mac cao lu, pungji su macu lu, mesu macu lu, yang mungkin ni ada cao ingu, cao ni jadi bir aku. Dah ka thau nai senar be, aku ni be zaman lu lu ha. Ego cawan ni apa ni? Kami tu lepas orang tu tenaga lu dah ada ni ni, semian ni biar pun biar tu muda ye bu. Tenaga lu dah ada ni ni, tu semian ni biar pun biar tu muda ye bu. No, pemau day mana ni ni, day mana ni pemau biar biar lain macam no. So tenaga lu dah ada ni ni, so main lu lu. Bayang lain tu, semuanya ni pun pun mesti tu pendaya. Aku lepas sekarang ni mah kui dah mah, ayu juga kau bay ojo kui. Ya ni bi, kain bi ni masuk le, terkubi terkutai ni bi, kaya bi ni masuk le di dai me, cem bi ni masuk le di dai me, kacem bi ni masuk le di dai me. Lomiao ni mili ka, bi ni ni dai ni dah jiri mah, terus ni mah pi lah bi. Ari, acai ma, tu ego belum ada tuan tak yezah jauh masih u. Tuan tak lembah pemandu, alon alon tu ro tuan tak ya, leh lembah tu ro tuan tak ma. Tuan ma sedar ma masih rola, tuan ma pasal lembah masih rola, dola lembah masih rola, suai lembah masih rola, ngui lembah masih rola. Apa baga di jasa ni le di sedar. Ego benih ni macam tu, semuanya biar pun bi, tak yezah jauh masih u.
ไอ้เราจะพมุนุจะมีอะไรจะดีมีอะไรตัวเสมาได้บูรณะเนาะเลยอยากให้บีก้าบีดูลุลุเรดูข้าวยามาสูรุมาเล่าได้ถ้าบีเอาไม่นอนเลยอยากให้บีก้าบีดูลุลุเรดูข้าวยามาสูรุมาเล่าได้ตัวเราได้ยังไม่สูบบีดูยังไม่เอาที่บูรุปีดูสุราละก้า ตัวมวยเรียกตัวมีบมีด้าสุกันเลยแบบปีดูยังไม่นำมาเช่าปีดูสุดาอะไรตัวเนี่ยอัดดูช้ากันตั้งแต่เลยตัวเจ้าลูกจ้องเบี้ยอย่างตั้งแต่เลยปีดูสุดาตัวเขาเนี่ยมาไม่ใช่ปีดูช้าหน้าบุปีดูเบี้ยหน้าเด็บบุปีดูเส้นเบี้ยบุตัวเขาเนี่ยมาลงว่าไม่ใช่เอ้ยเขาเจ้าดอกอะไรเป็นอะไรเจ้าเบี้ยเจดีเจ้าเบี้ยเจดี เอ้ยว่าเจ้าดอกเจ้าเนี่ยเจ้าดีกันมีอาชีพเลยแต่อยากให้มีดูเรื่องที่มาสู้โลกเนาะไม่รู้เอ้ยว่ามันได้หรอแต่แกลูกเสด็จก็ลาได้วิโสเองเนาะเสด็จก็สมมติสูงเนี่ยเบี้ยเลย แต่แกเล่าเสด็จก็เอโก้ลาได้บีโซยเนาะเสด็จก็ล้อเนี่ยบาปีเดียร์ยาปีเดียร์ลุสุมสุเนี่ยเอ้ยก็เสงห์คนในวิดาเนี่ยว่ากูจะรู้สุในวิดาเสด็จมุกโอเล่เสงห์คนในเนบีรอที่กูเล่เสงห์วิดาเนบีรอที่เล่เสงห์คนเสด็จมุที่เล่ดูเสงห์วิดาจะได้เชิงลาเก เอ็นี่เนี่ยเชื่อมือสุดท่าได้ลุยอะไรทำไมตัวเจ้าเนี่ยขาจะรอเจ้ามีอะไรดีเจ้ามีอะไรดีพอเราเดียวเนี่ยเดียวยันพิโลเชออาดังจ้าเรตุเรก้ามีอะไรตัวอภิ มาใส่มาสิมาใส่นี่แท้ๆอยู่แล้วแต่ว่าว่าทีนี้เนี่ยสมัยลงอ่ะทุ่มยันไงก็ดูกูเซ็งหัวได้แต่ที่ยินตัวใจเลยบ้าละแล้วก็คลิกกันละปารีเทียบอยู่ลุบอยู่มันไม่ดีทุ่มยันไงตาดำมีเนี่ยสนิมยาฮะโซซาเลนไงก็มาชีเลยอะไรตัวเนี่ยบ้าใจน้องโซซาเลนไงก็มาชีเลยนึกว่าตัวเบนไงนี่นี่บ่ โซซาลานังก์มาชีเลยไอ้ลูกเอ๋ยตัวใหญ่ยาวขมากูเลยเว้ยเสด็จก็คุยมีอยู่ปีเกล้าบ่โซซาลานังก์กูยาวผู้ด้วยอะไรเนี่ยทุ่มยันไหนเส้นขอดันเนี่ยบ้าใจลูกบ้ามาไม่ใช่บุทุ่มยันไหนก็เฮียเอาโซเมลูเมนูตัดที่ชิ้นลาได้ไรเฮียเอาเทนเลวเมนูตัดที่ชิ้นลาได้ไรโยโย่มาลงในลูเส้นขอนี่เรากู ดิฉันนี่ไม่อะไรตาดำมีดียาวขมารีโซซาเลนังก์มานีราภาษาหนูลงดูเนี่ยที่เส้นขอร้านเนี่ยภาษาหนูลงการีแทบย้อนยามมาไม่รู้แล้วตัวเราเจ้าชีบานีราเดียร์จ่าเลยเจ้าชีบานีราเดียร์จ่าเลยตัวเราเจ้ามีโซลูชันอะไรไหมนั่นเราหน้าเส้นเนี่ยมานั่นเราหน้าเส้นเนี่ยมาดูดวงเอาเจ้าเลย ตัวเราเจ้าวิโซโลเชนเลยนั่นเราหน้าเส้นเนี่ยมาดูดวงเอาเจ้าเลยโอ้ยน้องอะไรตัวเราตายได้แล้วนั่นไงนี่กูท่าซีกันเนี่ยสั่งเกล้าอะกูเจ้าเราเลยเจ้าเราเลยหูเบี้ยวดีเบี้ยวเนี่ยพ่อมึงนู้นเสพผู้เก่าหนาเสพผู้เก่าหนาเนบีเราเก่ากูตัวเราไม่ช่วยเอวเนบีเราเก่ากูไม่ช่วยเอวนั่นเรื่องกูก็ ที่อาณาเดมีสังฆาลาจอด้วยมาเมื่อวานนั้นยามาชีเร่ซาเดียวบ่าวง่ายอาจอเสียเสียมาบ่าวต้องเสียจออันเด็กขยันเลยซาเดียวนี่มีโชคขยันเลยเสียเสียมาดีเด็กขยันด้วยพ่อรู้อาจารย์มีเหตุต้องมีกุศลเลยบ้าจอมพี่ด่านเลยพ่อรู้ปีที่อดีตก็ ซาเดียวมีชัวร์นี่นี่ตาตาเสียเสียมาดีกูได้ผู้นี่นี่ตาตาที่เสกุยยอดมาเก่าเนี่ยกูมีได้ชอบ
ကောင်းကောင်းမွန်မွန်တင်ကျွေးထားတာဒီစစ်ကွင်းရုဒ္ဓမာတွေကခိုးဆိုလူနိုင်လို့တဲ့အချမ်းဖတ်တယ်အာဓမမြူကျင်တယ်အဲလိုတင်လေကြဖို့ခိုးဆိုလူနိုင်လို့တဲ့အောက်ကြမြတ်ပေါ့ရေငန်တော့မြတ်ချောက်သာဒီခွေးတရောင်းသားမျိုးတွေကိုပြည်ရတဲ့တိုင်းသားလက်နက်ကင်တွေကမိဒါတော့သူတို့ကိုရေတန်ဖူးနဲ့ထမင်းကြော်နဲ့ ကြကြုံနဲ့အဲ့ရခန္ဓာအစုံလေးနဲ့ကောင်းကောင်းမွန်မွန်ထားပေးတာဒါစစ်ခွေးစစ်ခွေးတယောက်မိတာတော့အဲ့လိုကောင်းကောင်းမွန်မွန်ထားပေးတာဆိုတော့အဲ့လိုမုံမြတ်တဲ့စိတ်ထားရှိတဲ့ပီဒီအနဲ့တိုင်းသားလက်နက်ကင်ကဆရာဆရာမကိုလည်းသက်ဆရာအကြောင်းမရှိဘူးစာစင်ကြောင်းကိုမရှိဘူးဆရာလည်းအကြောင်းမရှိဘူးဒီ 2020ဖြစ်တယ်ဆိုတဲ့အကြောင်းပြချက်ကရှိပြီးသားဟောຫນွေဦးတော်လည်းအစအစတုန်းကလည်းဘမုံခဏခဏပြောတယ်ဒီတော်လိုင်းမှာဖြစ်ဖြစ်တမျှပြဿနာတိုင်းအားလုံးသည်ဘသူကြောင့်ဖြစ်တာလဲအန္တရာယ်အစိုးရရန်စခဲ့လို့ဖြစ်တာလားအယူကျေရောက်ဖြစ်တာလားပီဒီအကြောင့်ဖြစ်တာလားတိုင်းသားလက်နက်ကန်ရောက်ဖြစ်တာလား နိုင်ငံတကာကသွေးခွဲလို့ဖြစ်တာလားမင်းအွန်လိုင်းဖင်ကောင်းကြပြီးအာနာယူလို့ဖြစ်တဲ့ပြဿနာလေးစစ်တပ်ကအာနာယူဘဝင်ယူလို့ဖြစ်တဲ့ပြဿနာလေးသူတို့အာနာထယူလို့ဖြစ်တဲ့ဒီပြဿနာကိုဟိုလူကြောက်ဒီလူကြောက်ဟိုလူကြောက်ဒီလူကြောက်ရှောက်ပြောနေလို့အလကားအချိန်ကုန်တဲ့လေးကုန်တဲ့တကယ်တမ်းဒီတော်လိုင်း ကာလမှာဖြစ်လာတဲ့ပြဿနာတိုင်းဟာသူတို့အာနာယူလို့ဖြစ်လာတာ။ဒါရေတောင်းမြစ်ကအဲ့ဒီကလာတာပဲ။ဘသူကြောင့်ညာလို့ကြောင့်ဘုံဘုံလက်ညှိုးလိုက်ထိုးစရာမလိုဘူး။အားလုံးကသူတို့ကြောက်ကြီးဖြစ်တာ။သူတို့အာနာမသိငယ်ဖြစ်လာစရာအကြောင်းမရှိဘူး။သူတို့အာနာမသိငယ်ဖြစ်လာစရာအကြောင်းမရှိဘူး။ ဒါဆောင်မဲလုံးတို့ကိုပြန်ပြောတာပေါ့လို့နောက်တစ်ခုကဘုံဘုံတို့တိတ်အရေးကြီးတဲ့တည်ရင်တစ်ခုတည်ရင်ကောင်းတော့မဟုတ်ဘူးအရေးကြီးလို့ဘုံဘုံတို့ထည့်ပြောရတယ်တည်ရင်တစ်ခုပေါ့အဲ့ဒီတည်ရင်ကိုဘုံဘုံတို့ဤသူလူတို့တယောက်နဲ့တယောက်မျှဝေပေးဖို့ဘုံဘုံကမေတ္တာရက်ခံတယ်အဲ့ဒါကဘာလဲဆိုရင်စစ်တပ်ကယွာတွေမှာတက်တွေချထားတယ် တို့အဲ့ဒီယွာတွေကဆွန့်ခွာသွားပြီဆိုရင်ဘုံတွေထောင်ထားခဲ့တယ်မိုင်းတွေထောင်ထားခဲ့တယ်စာစင်ကြောင်းတွေမှာနေတယ်တက်ဆွဲထားတယ်ထွက်သွားပြီဆိုရင်အဲ့ဒီစာကြောင်းတွေမှာမိုင်းတွေထောင်ထားခဲ့တယ်ဘုံကြီးကြောင်းတွေတက်ဆွဲထားတယ်ဆိုရင်အဲ့ဒီဘုံကြီးကြောင်းတွေကထွက်ခွာသွားပြီဆိုရင်မိုင်းတွေထောင်ထားခဲ့တယ် နောက်ဘလောက်ထိရုပ်မှလဲဆိုရင်ရွာတွေကိုမီးချို့တယ်ရွာတွေကိုမီးချို့ပြီးတော့ကိုမိုင်းထောင်ထားခဲ့အဲ့ဒါကို PDF တွေပြည်သူတွေကမီးချို့ထားတဲ့ရွာတွေကိုဒီစစ်ခွေးတွေမရှိတော့ဘူးဆိုရင်ဝင်ပြီးမီးဝင်ညှိညာတယ်အဲ့ဒီမှာမိုင်းနေပြီလို့ချက်လက်အင်္ကာတွေဆွန့်လွတ်လိုက်ရတဲ့ပြည်သူနဲ့ PDF တွေအများကြီးပဲဘုံဘုံတို့ အဲလိုမိုင်းထီလို့အသက်ဆုံးလွတ်လိုက်ရတဲ့ပြည်သူနဲ့ PDF ဘယ်လောက်ရှိလဲဆိုတရာကျော်ထီကိုရှိတယ်။ဒါကုလသမဂ္ဂကကောက်တဲ့စည်ရင်ပဲရှိသေးတာနော်။မြေပြင်မှာအိုက်ထက်များတယ်။ကုလသမဂ္ဂကထုတ်ပြန်တဲ့စည်ရင်က
Sedaga Duru Taswara Neariga Sukwa Dwabi Mine Tong Hello Mine Mire Pidugo Teyajo Shide Takula Damagaye Tobian Chesaye Dagem Yibi Momaga Edita Magabu Edita Bumiare Mighty Biro Chilling a solo layer a Pidure Piri Edi Miajibe Amiajibe Taria Tabiro Pumunu Namiosia Gaune Ame Muironga Chilling a Bizone Balau Daya Lebia Balau Lubawaji Yara Gaune A good segue job. Yoma jumped at that, he said that job. Pidu Lurua, nay, let me show Kaya did it. You are let me show Kaya did. Mine it, Hongello, any mine in Nimilo, Chilla in our 11, Solo Laya did it, so raw. Pono Pidu Rea Pawa, but look, take the Nadia Gondale. Taya Pomono Pidu Re, the Ritaya Maga. Second, he does where are they? สาธิญาณเวเปเปพุ่นญาณเวเปเปเจยวาเวเปเปมังวินญาบาเนมังวินญาบาเนอะนี่ตะเนี่ยอโลเอมตะมะเยจีเดบะโบโลตะเรมิยาริเดมาเลยเบมัจจาคณะพุ่นนูตุ่ยยาเดถ้าริโก စက်ကောင်စီတက်ဆွဲထားခြင်းကိုခံရတဲ့ခြေရွာမြို့နေပြည်သူလူထုကတိတ်ကယူဆိုင်ဖို့လိုတယ်စစ်တပ်ကစာတမ်းကြောင်းတွေတက်ဆွဲထားတယ်ဘုန်းကြီးကြောင်းတွေတက်ဆွဲထားတယ်ရွာတွေမြို့တွေတက်ဆွဲထားတယ်ဆိုသူတို့မရှိတော့လည်းပဲအဲ့ဒီနေရာကိုမသွားဖို့သွားခြင်းနဲ့ဆိုရင်လည်းပဲပီဒီအက်တွေကိုအကြောင်းကြားပီဒီအက်တွေကလည်းပဲသူတို့ ဒီရွာတွေကိုမိရှို့သွားတယ်ဆိုရင်အဲ့ဒီရွာကိုချက်ချင်းလည်းငယ်မဝင်ဖို့လို့တယ်ပေါ်တော့ပီဒီအက်ကလေးတွေဆိုတာကတင်တန်းကောင်းကောင်းတက်ထားတာမဟုတ်ဘူးလေတိုင်းရင်သားလက်နက်ကိုင်းအေးအိုတွေနဲ့သူတို့မတူဘူးအေးအိုတွေဆိုတာကစစ်ပညာကိုသူတို့ကျွမ်းကျင်ကြတယ်ဒီစစ်တပ်ရဲ့ရုံမှာကောက်ချစ်တဲ့လောက်ရက်တွေကိုသူတို့သိတယ်ဒါကြောင့် တိုင်းသာလက်နက်ကိုင်တွေကစစ်ကောင်စီစွန့်ခွာသွားတဲ့နေရာတွေကိုရမ်းတမ်းပြီးသူတို့မဝင်ကြဘူးအဲ့ဒါတိုင်းသာလက်နက်ကိုင်တွေပီဒီအက်ကလေးတွေကြတော့အဲ့လိုမှော်ဘူးစစ်တပ်ကဒီဘက်ကိုမိရှို့သွားတယ်ဆိုရင်စစ်တပ်မရှိတော့တဲ့နောက်ပိုင်းမီးတွေဝင်နှိမ့်ကြတာအဲ့ဒီမှာသူတို့ကမိုင်းတွေထောင်ထားတော့သူတို့ကလည်းသိတယ်လေသူတို့မီးရှို့သွားတဲ့ရွာကိုပီဒီအက်တွေမကြခင်မီးလာနှိမ့်လိုက်မယ်ဆိ
ย้ายเอาเว็บบ่าวดีมาไม่ได้ทำอะไรกันละไอ้ที่มาไม่ได้ทีวีรอดีเลยดูกันดีเลยเชื่อเองค่ะส่งลงไลน์อะไรดูกันส่งลงไลน์อะไรสุดรอดาริอาบุโมโนเดินหาบุกเอาเนี่ยดาริอาบุโมโนปีรีอาดีเบียบีบีปีดูเรียบีบีไปดูมาสูบเสกองสีแต่สวยท่าเนี่ยนี่อาดีดาริกูเปลี่ยนมาตัวว่าเนี่ย อันนั้นยี่จีเนาะเปลี่ยนมาตัวว่าเนี่ยแต่ก็เปลี่ยนตัวให้เกี่ยงดาวมาปีรีอะไรก็จ้องจ้าวปีรีอะไรก็เลยเสกองที่มีชัวร์เนี่ยย้อนไปก็ยันตามีมังเวมาเนี่ยอายุสูงนั่นแหละที่ไม่ได้เป็นอะไรทำนั่นเลยสุดาชาพุยมาถ้าได้ยี่จีเนี่ยได้ยี่จีเนี่ยพมุนอายันยี่จีลุนอบอยู่อะไรสักอาทิตย์ ถ้าจะปีรีอดีเนี่ยมีบาปีดูเรก้าไอ้ที่เสกองที่ทำนั่นเนี่ยไม่อันนี้เรก้าช่างกุ้งไหนเอาเดี๋ยวเนี่ยเดี๋ยววิมยาจะบาเปียวสูบีจะบา